मिंगलाब दिने जनरल अंडरस्टैंडिंग क्वालिटी एश्योरेंस लो खोरे अजीदे अमा कंपनी को नाले आ पेंचा पोचा बेरे ते नये डे टू नॉट लेक्चर नंबर टू पे पारे अरो दिने ते ना मारो आसियान क्वालिटी एश्योरेंस फ्रेमवर्क लो खोरे आसियान इधे अमा कंपनी कौन ये प्रिंसिपल 3.4 को शेम्या मापे बारे प्रिंसिपल 3.4 गारो बुसुरारा गारो अ क्वालिटी कल्चर अनाबेंस ऑल इंस्टीट्यूशनल एक्टिविटीज इंक्लूडिंग टीचिंग लर्निंग रिसर्च सर्विसेज एंड मैनेजमेंट अरो तू आ ये तो ये वो टेंपो थारे जिंजी मुहा आ चनरो सीनिया में अरो तेरे तो ये लोगों सांडारी पीते पेंचा मुरे तें यु मुरे तू तुम्हारे वन सामु पीराई सीमा कांग्रेस मुल्लों में ने मा तू हाँ ये तो एक उदाहरण बोला है जिनके मु पाने पिता पिया मेलो तू का सो बारे तो परमा उज्जवल ने चनोरो कुना बोले टीचिंग लानी नो और रिसर्च तो सर्विसेस तो मैनेजमेंट तो पारे और चनोरो लोसाउन ने नियाली रिया पेनियाले सुरागो और जिनसो चिचिया ना अरे चनोरो ओ एक तो ये ना ये तो कल्चर बना ये तो उधर मोटा रे सुलुरागा ये तो उधर मोटा रे तो फाले चनोरो हाँ चनोरो लोलेटे लोट कुए याला हाँ ना अम्मी जो उधर मोटिया में सानी सानियों ने कई निया में चनोरो तम्मा थारे लोंगा से ना सावे डाले पिया में काजाओ ट्रला रे जला हाले बे नो चनोरो लुए तुई दा जा अचाओ मशी हु सुरे नो तपो म्यो ओ का एटीट्यूड म्यो बनो लोंगा ने मा सिनिया ना आ एरो चनोरो एरी लो ट्रला रे जला रे हा काउ नि या मे नो चनोरो केमि नि या मे तमत रा रे ये तुई रे ने काई नि या मे पी आ एलो काई नि बो अट्वे लोंगा साउ दा रे लो लो दे का मा तमत रा रे लोंगा सिन नि ने ก็การเงียบเหมือนส่วนเงียบมาภาริภาเลยส่วนเช่นฉะนั้นเราเป็นจำมุติยิ่งมั่วเป็นจำมุติยิ่งมั่วมาเนาะแต่ก็ตัวมาเป็นจำมุติยิ่งมั่วนะพัฒนาไปแต่ก็ตัวเราภาพย่อท่าเลยไอ้แต่ก็ตัวเราเป็นจำมุติยิ่งมั่วมาภาริลงเนี่ยเปลือยลงเนี่ยลุย่อท่าเลยพยอจีมาพยอจีฮะที่เป็นกว่าชาเลยมาพยอบุสุยเนาะตัวเอ็นเกจเมนต์มั้งสิเนาะ สุดท้ายว่าเจ้าเด็กทุกคนจะเอาหาตัวเองเป็นจำมุติยิ่งมุ่งเนี่ยพัฒนาไปเนาะแต่ก็ตัวก็ทศวรรษที่ยาวมาเปลี่ยนสูตรเจมส์สีไปเนี่ยนักเสี่ยงเนี่ยมาสูตรเช่นตัวเอ็นเกจเมนต์อันนี้เลยลูกข้อจำเพียบเนาะเนาะเอ็นเกจเมนต์อาการนั่นสิเราพัฒนาตัวตารีอเมริกาจีเปลี่ยนสูตรสังเวียนอะไรสิ่งนี้แต่เจ้าจันทร์เราตั้งแต่ตอนนี้เนี่ยเปลี่ยนมาสูตรเองตั้งแต่ตอนนี้มาพิจารณาเนี่ยพัฒนา ตารีเนี่ยประเทศสุนิพยามบ้านเนาะเจ้าหนุ่มเจ้าหน้าเรียนเอ็นเมชันเนี่ยสตูดิโอสปอร์ตเซอร์วิสเดชียาเมย์เนาะแคริคูลัมอัพเกรดเราได้เดชียาเมย์เนาะเอาคำกูจีการเนี่ยแอสเซสเมนต์เดชียาเมย์เซียเซมาร์เรกูรีครูเลอร์พิมาปีรอทเทรนนิ่งเนี่ยพิยาเมย์ธรรมดาเนี่ยเซียมาร์เป็นจำมุติยิ่งมุ่งเนี่ยตุนละมาอากงละเมย์เนาะแต่ก็ตัวเส้นตุนละจีมันเจริญเชียเมย์มูวาราเดชียเมย์ กองสามุกกำเนิดน้าเอ็มเนสเวชมาอ่ะยี่ดีว่ามาคำเมื่อสุราลีพาไปทารีอารมณ์หมดอ่ะที่นี่เล็กช้ามาจันทร์เชื่อมยาบุรอ่ะมาจีเวท้าบ่าวอ่ะไปเลยที่ชั่วโมงไปจันทร์เนี่ยเชื่อมยาบุรอ่ะทุกตัวเลยไปที่กาดารีค่ะเนาะจันทร์เราคุณอาเปล่าเลยไปแต่ก็ตัวดีแต่ก็ตัวดีสุราอ่ะจีเกมยาอุสานเนี่ยแต่ก็ตัวยาสีมาคังก็มุ่งเผื่อดูแต่ก็ตัวยาสีนี้ดูค่ะที่จะห้องยาเรียบบ่มา เชื่อมีเปลี่ยนสูตรสูงในโลกกันเดี๋ยวเดียวต้องได้ด่าเลยอเมริกาชินีมาด่าเลยเนาะจันทร์เราฮะอ่ะชีตัวเองก็โอ้จันทร์เราคุณภาพการจ้าชีเลยเพราะคุณภาพการจ้าด่าเรื่องมากกว่าถ้าวันข้างหน้าเนี่ยเมื่อ
ပြန်လည်သုံးသပ်တဲ့လုပ်ငန်းစဉ်တွေရှိနေရမယ်ဆိုတော့သဘောမျိုးကိုကျွန်တော် lecture မှာအဆုံးသတ်တော့မှာပေါ့။နော်ကျွန်တော် lecture အဆုံးသတ်ပြီးနားထောင်ပါတယ်။ပြည့်စုံတယ်လို့ဆိုပါတယ်။အဲ့တော့ကျွန်တော်ပင်ချမှုတင်ယူမှုတို့သူတ္တနာတို့နော်။အဲ့ဒီအကြောင်းလေးတွေကိုနည်းနည်းလေးဆွေးနွေးကြပါလား။အဲ့တော့တက်တူမှာဘယ်လိုအင်ဒီကေတာတွေရှိလဲ။နော်ရလတ်တွေကဘာတွေလဲ။လုပ်ငန်းစဉ်တွေကဘာတွေလဲ။နော်ဆိုတော့ကိုကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ်။အဲ့တော့ပထမဆုံးပင်ချမှုတည်ယူမှုနဲ့ပတ်သက်ရင်ကျွန်တော်တို့တက်တူဟာခုနပြောသလိုပုံပေါ့နော်။ဟောစာတင်တယ်ဆရာသမားကစာတင်တယ်။ကျောင်းသူကျောင်းသားကတင်ယူမှုလုပ်တယ်ဆရာသမားတင်ကြပေးတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကျောင်းဟာနှုတ်ဆက်နေတဲ့ကျောင်းမဟုတ်တဲ့အပြင်เนาะကျွန်တော်တို့တင်ကြမှုတင်ယူမှုအရေးတွေမြင့်မားအောင်လို့เนาะကျွန်တော်တို့ခိုင်ခိုင်မာမာဆောင်ရွက်နေတာတွေကိုရှိပါတယ်အထူးသဖြင့်ကျွန်တော်တို့เนาะကျွန်တော်တို့ခိုင်ခိုင်မာမာဆောင်ရွက်တဲ့အခါမှာဘာတွေရှိခဲ့လဲဆိုလို့ရှိရင်เนาะကျွန်တော်တို့လွန်ခဲ့တဲ့3-4နှစ်လောက်ကစပြီးလောက်လာခဲ့တဲ့လုပ်ငန်းတွေပေါ့နော်ဒါတော့ chronological မဟုတ်ဘဲနဲ့ကျွန်တော်ခေါင်းစဉ်အရပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကျောင်းဟာ student center learning strategy တွေကိုเนาะဟိုအကောင့်တွေပေါ်နေတယ်ပေါ်တဲ့အခါမှာလွန်ခဲ့တဲ့နှစ်ခွဲ2018လောက်ကတည်းက student center learning strategy တွေကိုအကြောင်းလုံးကိုပမာကကျော်ကျွန်တော်ပေါ့နော်ဟိုကျွန်တော်ကနေခြားပြတဲ့ဆွေးနွေးတဲ့ကျောင်းသားတွေရဲ့ပါဝင်မှုကိုနော်ကျွန်တော်တို့ရယူတယ်ပြီးတော့ employer တွေရဲ့ပါဝင်မှုကိုရယူတယ်ကျောင်းသားဟောင်းတွေရဲ့ပါဝင်မှုကိုရယူတယ်ပြီးတော့သူတို့စီကအတန်တွေကိုနားထောင်တယ်အဲ့ဒါတွေပြီးရင်ကျွန်တော်တို့ရဲ့တင်ကြားမှုတင်ယူမှုစနစ်တွေကိုပြည့်ပြည့်ပြောင်းလဲလဲဆိုရင်လုပ်ခဲ့တယ်အဲ့တော့ဒါ2018လောက်ကတည်းကကျွန်တော်တို့ဒီဇိုင်းမမတ်လုပ်လာတဲ့အခါမှာ2020ပေါ့နော်ကျွန်တော်တို့ဟို2019December November December လောက်ကနေစပြီးမှ2020 March လောက်ထိကျွန်တော်တို့ဟို student center learning ကိုအခြေပြုတဲ့မူဝါဒတွေဟိုပြန်သုံးတတ်တဲ့ကျွန်တော်တို့ project တခုလုပ်ခဲ့ပါတယ်သို့တော်လည်းပဲကျွန်တော်တို့ဟိုကံမကောင်းတော့အဲ့ project မှာပါဝင်တဲ့ဆရာသမားတူပေါ့နော်သူကဆက်လက်ပြီးမပါဝင်နိုင်တော့တဲ့အတွက်เนาะကျွန်တော်တို့အဲ့ project ဟာကျွန်တော် match လာမှာရပ်သွားတယ်ပေါ့နော်တိုးတော်လည်းပဲ2020ကျွန်တော်တို့ဟို July August မှာတော့ကိုရီးယားနိုင်ငံရဲ့ National Commission for UNESCO ပေါ့နော် KNCU ရဲ့အထောက်အပံ့နဲ့ကျွန်တော်တို့ဓာကြီးကိုဟိုရန်ကုန်နိုင်ငံကျောင်းဝါတက္ကသိုလ်မှာ Student Center Learning Strategy တွေပြန်လည်ဖော်ပြလာဖို့အတွက်တချောင်းလုံးရဲ့စီမံကောင်းဆောင်မှုစနစ်ကစဟောမူဝါဒလိုအပ်ချက်ကစပြန်သုံးသပ်တဲ့ဟောကျွန်တော်တို့ accountable for book ဒီဇိုင်းဆွဲတဲ့လုပ်ငန်းတွေကိုလုပ်ပြီးမှကျွန်တော်တို့ဟို September မှာအဲ့ project ရေးဆွဲမှုဟာပြီးသွားပါတယ်အဲ့ပြီးသွားပြီးတော့အဲ့ project အတိုင်းပဲကျွန်တော်တို့ရဲ့project ကရလာတယ်ရလာပေါ့နော်လုပ်ငန်းစဉ်တွေကိုကျွန်တော်တို့ရဲ့ YFL five objectives တို့နော်ကျွန်တော်တို့ဟို University Accreditation Master Plan တို့မှာထည့်လိုက်တယ်ထည့်လိုက်ပြီးတော့မှ Student Center Learning Strategy ကို accountable ဖော်နေတယ်အဲ့တော့ကျွန်တော်တို့ဟာအကြောင်းသားကိုဗဟိုပြုတဲ့နော်တင်ကြားမှုတင်ယူမှုမဟာဗျူဟာဒီကိုကျွန်တော်တို့ရေးဆွဲပြီး accountable ဖော်နေတယ်ဒါမှကြီးကြီးဟိုပါပေါ့နော်အဲ့ဒါတွေကိုအသေးစိတ်ဆွေးနွေးကြရမရှိဘူးဟိုနောက်ဒုတိယချက်ကတော့ကျွန်တော်တို့နိုင်ငံတော်အဆင့်ပေါ့နော်။အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းပါပေါ့နော်ကျွန်တော်တို့ဟိုကြီးမားချက်တရက်ကတော့တက္ကသိုလ်တွေဟာသူ့ရဲ့ program တွေမှာ blended learning နဲ့သင်ကြားပို့ချနိုင်ဖို့ဆိုတော့ကျွန်တော်တို့ကြောင်းမှလည်းပဲဒီ October November December ပေါ့နော်။ဒီ3လမှာဆရာသမားတွေအားလုံးကိုဟို blended learningနော်ပုံစံမျိုးနဲ့ online မှာကောမြေပြင်ပေါ်မှာပူပေါင်းပြီးတင်ကြားပို့ချနိုင်အောင်နော်ကျွန်တော်တို့တင်တန်းတွေပို့ချခဲ့တယ်အဲ့ဒီတင်တန်းတွေမှာနော်ကျွန်တော်တို့အခုကမ္ဘာပေါ်မှာနာမည်ကြီးနေတဲ့နော် University College of London ကနော်ကျွန်တော်တို့ပညာရေးတက်တူပေါ့နော်ပညာရေး College ရဲ့ပေါ်မောက်ခါပေါ့နော်
ဒေါက်တာဒိုင်နာလော်ရီလက်ဂျာလော်ရီလက်ဂျာဟော learning framework ဆိုတာကိုတည်တည်ချာချာပို့ချပြီးမှအဲ့ learning framework ကိုဟောအသုံးချနိုင်တဲ့အဆင့်မျိုးဖြစ်အောင်ဟောကျွန်တော်တို့ကျောင်းမှာဆောင်ရွက်နေတယ်။နောက်ကျွန်တော်တို့အတိတ်ကဆောင်ရွက်ခဲ့တာတွေဆိုလို့ရှိရင်ကျွန်တော်တို့ဟို Bloom ရဲ့ taxonomy လို့ခေါ်တဲ့ဟောကျွန်တော်တို့ level of thinking ဟောကျွန်တော်တို့ knowing understanding analyzing ဆိုတဲ့ဟောအခြေခံ level ကနေကျွန်တော်တို့ evaluation ကိုသွားမယ်synthesize လုပ်တတ်မယ် create new idea တွေလုပ်တတ်တဲ့အထိအဆင့်6ဆင့်ပေါ့နော်ကျွန်တော်တို့ဟောလူတွေရဲ့စဉ်းစားတွေးခေါ်မှုအဆင့်6ဆင့်ဟောအခြေခံတဲ့ကျွန်တော်တို့ learning outcome ကိုစနစ်ကျရေးဆွဲထားတယ်။နောက်ကျွန်တော်တို့အဓိကပင်နန်းနေဖြစ်တဲ့ဘာသာစကားဆိုင်ရာပင်နန်းနေမှာဆိုလို့ရှိရင်ကျောင်းသူကျောင်းသားတွေရဲ့တက်မြတ်မှုဟာနော်ကျွန်တော်တို့နိုင်ငံတကာရဲ့ဘာသာစကားကျွမ်းကျင်မှုအဆင့် CEFR level တွေနဲ့ချိန်ညှိပြီးရေးဆွဲထားတယ်။ဒါကြောင့်ကျွန်တော်တို့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ရဲ့ပင်ကြမှုတင်ယူမှုတွေဟာအရေးသွေးကိုနော်အခြေခံပြီးကျွန်တော်တို့စနစ်တကျနော်အကောင့်ထဲပေါ်ဆောင်ရွက်နေတယ်အထူးသဖြင့်ဆိုလို့ရှိရင်ဒီကဏ္ဍမှာကျွန်တော်တို့ပြောဆိုဆွေးနွေးလုပ်ကြိုင်တဲ့အကြောင်းအရာတွေဟာအများကြီးရှိတယ်ဆိုတာကိုနော်ဒီနေရာမှာတင်ကားစာတစ်ခုအနေနဲ့ကျွန်တော်တို့ရှင်းပြချင်ပါတယ်ဒုတိယကတော့သုတေသနပါအဲ့တော့သုတေသနမှာ quality culture ရှိသလားဆိုတော့သုတေသနမှာမူဝါဒတွေချမှတ်ပြီးတက္ကသိုလ်တွေကလွတ်ဆောင်လဲရှိတယ်အဲ့တော့တက္ကသိုလ်ကမူဝါဒတွေချမှတ်ပြီးလွတ်ဆောင်လဲရှိတယ်မှာအဲ့တက္ကသိုလ်တစ်ခုနဲ့တစ်ခုတော်တော်လေးမတူဘူးဗျအထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့တက္ကသိုလ်เนาะမြန်မာနိုင်ငံကတက္ကသိုလ်တွေကတခုပေါ့เนาะအဲ့တက္ကသိုလ်နဲ့နိုင်ငံတကာတက္ကသိုလ်ကြီးနဲ့ရှင်လိုက်တဲ့အခါမှာအရန်ကိုဘူဝါဒချမှတ်ပြီးအလုပ်လုပ်နေတာတွေဟာအရန်ကွာခြားတယ်เนาะအဲ့ကွာခြားချက်ကိုအရင်ဆုံးပြောချင်တယ်ဘာကြောင့်လဲเนาะကျွန်တော်တို့နိုင်ငံရဲ့တက္ကသိုလ်တွေဟာဆရာဆရာမတွေဆောင်ရွက်တဲ့เนาะအများစုသောเสียเสียมาป่ะเนาะเนาะโห90ยาไกนงโลပြောมาป่ะ90ยาไกนงเนาะเสียเสียมาတွေရဲ့သူတင်တာ project တွေဟာတိတိလေးတွေဖြစ်ပါเนาะဒါတကိုရေဆောင်ရွက်တယ်ရံမငွေရယူမှုမရှိဘူးဟိုပြီးတော့ကျွန်တော်တို့အချိန်ပေးဆောင်ရွက်မှုအားနေတယ်ပြီးသူတင်တာလုပ်နေတဲ့ခေါင်းစဉ်တွေနဲ့အချောင်းရာတွေဟာနိုင်ငံတကာနဲ့ national ရင်up to date မဖြစ်ဘူး new idea new area ဖြစ်ဖို့เนาะတော်တော်ခက်ခဲတယ်အဲဒီလိုအခြေအနေမျိုးတွေနဲ့ပဲသူတင်တာကိုဆောင်ရွက်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကလက်ရှိအခြေအနေကို upgrade လုပ်ချင်တော့เนาะကျွန်တော်တို့စီမှာရှိတဲ့သူတင်တာ policy တွေဟာเนาะနိုင်ငံတကာမှာရှိတဲ့သူတင်တာ policy နဲ့မတူဘူးကျွန်တော်တို့ကเนาะကောင်းမွန်တဲ့သူတင်တာတွေပေါ်လာဖို့သူတင်တာကိုစိတ်ဝင်စားတဲ့ဆရာသမားတွေများပြားလာဖို့ဆိုတော့ကြီးမန်းချက်တော့ပဲစနေပြီလေနိုင်ငံတကာမှာကျတော့သုတေသနမူဝါဒတွေဟာဟောသုတေသနဆောင်ရွက်နေတဲ့ဆောင်ရွက်မဲ့ဆရာသမားတွေတိတိယောက်ယောက်ဆောင်ရွက်နိုင်ဖို့အတွက်ကောင်းကောင်းမွန်မွန်ဆောင်ရွက်နိုင်ဖို့အတွက်ဆောင်ရွက်တဲ့နေရာမှာလည်းပဲကျင့်ဝတ်နဲ့ညီတာဆောင်ရွက်နိုင်ဖို့အတွက်မူဝါဒတွေချမှတ်ထားတာဖြစ်တယ်ဒါကြောင့်သူတို့တွေကလူတယောက်ကိုအားမပေးတာမဟုတ်ဘူးအားပေးတဲ့အလုပ်တွေလုပ်เสียအောင်တိတ်မလိုတော့တာနော်ဥပမာပြောဆိုကျွန်တော်တို့ကြောင့်ပါဆရာသမားတွေကသူတနာလုပ်ပါသူတနာလုပ်ပါလုပ်ချင်စိတ်ပေါအောင်ပြောနေတယ်လုပ်တဲ့သူတနာတွေကလည်းရည်ချင်းရှိလာအောင်ကျွန်တော်တို့စီစဉ်မှုတွေအမျိုးမျိုးရှိနေတဲ့ဟာတွေပုံမှာမူဝါဒဆောင်းပေးထားတယ်အဲသူတို့စီမှာတော့အဲ့လိုမဟုတ်လုပ်နေတဲ့ဆရာသမားတွေတိတိယယလုပ်နိုင်အောင်နော်ကျွန်တော်တို့မူဝါဒတွေချမှတ်တာချမှတ်ထားတဲ့ပုံစံချင်းကတော်တော်ကွဲတယ်အဲ့တော့ကျွန်တော်တို့ဒီမှာလဲမူဝါဒကအများကြီးတိတ်မရှိဘူး။ဒါပေမဲ့နိုင်ငံကတည်းကတည်းကမှာတော့တော်တော်များတယ်။အဲ့တော့ပထမဆုံးနယူးယောက်ယူနီဗာစီတီရဲ့เนาะတက္ကသိုလ်မူဝါဒတွေကဘာကြီးလဲဆိုတာကိုနည်းနည်းပါးပါကျွန်တော်ရှင်းပြချင်တယ
အဲ့တော့တော့ကျွန်တော်တို့ New York University ရဲ့သုတေသနဟောပေါ့နော် research နဲ့ပတ်သက်တဲ့ web page လေးတစ်ခုလေးကိုတွားလိုက်အောင်နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အခု New York University ရဲ့သုတေသန policy တွေ guideline တွေရောက်သွားတယ်ညောင်ရောက်သွားမယ်အဲ့တော့အပိုင်းသုံးပိုင်းရှိတယ်သုတေသနဆောင်ရွက်နေတဲ့ဆရာဆရာမများအတွက်နော်ကောင်းမွန်တဲ့သုတေသနတွေကိုဆောင်ရွက်နိုင်အောင်နော်ဖြောင်ဖြောင်မားမဆောင်ရွက်နိုင်အောင် policy တွေရှိတယ်နော်သုတေသနကိုနိုင်ငံတကာနဲ့ပေါင်းဆက်ဆောင်ရွက်တဲ့အခါမှာနော်ဟိုဒါကောင်းမွန်မဆောင်ရွက်နိုင်ဖို့အတွက်ကျွန်တော်တို့ဟိုထိန်းချောင်းထားတာရှိတယ်နော်သုတေသနလုပ်တဲ့အခါမှာဉာဏ်ပညာကိုအသုံးရတာဖြစ်တယ်ဉာဏ်ပညာကိုအသုံးရတဲ့အခါမှာစနစ်တကျဉာဏ်ပညာကိုတုံးဆွဲတဲ့ guideline တွေကိုဒေချာလေးလောက်ထားပြတာကိုတွေ့ရတယ်အဲ့တော့ policy ကိုကြည့်အောင်အဲ့တော့ဒီ policy တွေကိုဒီကောင်းစဉ်တွေကိုကြီးလိုက်တာ ਨੇ ဆရာဆရာမတယောက်ရဲ့သူတင်တာเนาะ facility တွေကိုအသုံးပြုဖို့ဆောင်ရွက်တာเนาะသူတင်တာငွေကြေးလောက်တာเนาะသူတင်တာလောက်တဲ့အခါမှာဟောပုံကိုရေအချိုးမြတ်နဲ့ကျွန်တော်တို့ចောင်းရဲ့သူတင်တာအချိုးမြတ် conflict မဖြစ်အောင်ဆောင်ရွက်တာတွေเนาะငွေကြေးတွေတော်တော်များတာเนาะခရီးသွားတာတွေเนาะစုပေးတာတွေเนาะ sponsorship လက်ခံတာတွေမတူတနာတိုးတက်မှုကိုဟိုဟွာလောက်တာဟို report လောက်တာတွေအဲ့တော့တော်တော်များများဒီမတူတနာဆရာဆရာမတွေဟာပညာရှင်တွေဖြစ်တယ်ပညာဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းတယ်ဆိုတော့အဲ့ဆရာဆရာမတွေဟာပညာရက်ဆိုင်ရာစိတ်ဝင်စားမှုလုပ်ငန်းတွေမှာထက်ထဲဝင်ဝင်လုပ်နိုင်အောင်ပဲဒါမူဟာရာပေါင်း43ခုချမှတ်ပြီးမှဟောကျွန်တော်တို့လောက်ထားပြီးတော့ဆိုတော့ဟောသူတို့တွေရဲ့နိုင်ငံကအခြေအနေနဲ့ကျွန်တော်တို့အခြေအနေနဲ့အများကိုကြွားချတယ်အဲ့တော့ဒုတိယ area ကတော့ foreign engagement ပေါ့နော်အဲ့တော့ကျွန်တော်တို့တက္ကသိုလ်အခြေချင်းသူနာပူပေါင်းဆောင်ရမယ်ဆိုရင်ဘယ်လိုလုပ်မလဲပေါ့နော်ဒါဒီဘက်ကတော့ထားလိုက်တော့နော်တတိယကဟောကျွန်တော်တို့ဆရာဆရာမတွေဉာဏ်ပညာအသုံးပြုသူနာလုပ်မယ်ဆိုရင်ခိုင်ခိုင်ပေးထားတယ်အဲ့တော့အထူးသဖြင့်တော့တည်ကြည်ကြည်ပြောရမယ်ဆိုလို့ရှိရင်အမေရိကန်မှာရှိတဲ့တခွဲကားနေရဲ့သုတေသနတွေဟာဟောနိုင်ငံတော်လုံခြုံရေးအဆင့်ရှိတဲ့သုတေသနလုပ်ငန်းတွေဖြစ်တယ်အဲ့တော့များသောအားဖြင့်အခြားသောနိုင်ငံကဟောသုတေသနပညာရှင်တွေအခြားသောဟောလူမျိုးစုတွေရဲ့ပညာရှင်တွေလာရောက်ပူးပေါင်းဆောင်ရွက်တဲ့အခါမှာဒါပုံမှန်လည်းပြောနေအချက်လက်တွေကိုထိန်းချောင်းတာထိန်းသိမ်းတာတွေရှိတယ်ဆိုတော့data ဟာလည်းအရေးကြီးတယ်ဉာဏ်ပညာအသုံးပြုဟာလည်းအရေးကြီးတယ်ဆိုတော့အဲ့ဒီတက္ကသိုလ်တွေမှာကျတော့ဉာဏ်ပညာအသုံးပြုနောက်သူတင်တာဆောင်ရွက်တာတွေကိုစနစ်တကျ guideline နဲ့လောက်ထားတယ်ဆိုတာကိုတွေ့ရနိုင်တယ်ကြဲအဲ့တော့ကျွန်တော်တို့ကြည့်အောင်အဲ့တော့ guideline မှာအဆင့်၄ဆင့်ပေးထားတယ်အဆင့်၁ကျွန်တော်တို့ determine risk classification of data နော် assess review and secure data ကိုယ့်ရဲ့ data တွေကို assess လုပ်မယ်တကယ်နော်တကယ်ဖြတ်မယ် review လုပ်မယ်နော် data တွေကို secure ဖြတ်အောင်လုပ်မယ်ပြီးတော့ data storage solution တွေကိုရွေးချယ်မယ်နော် data တွေကိုနဲ့ခရီးသွားခြင်းဟုတ်ခကြီးသွားတဲ့အခါမှာကိုယ်ចောင်းရဲ့location မှာမဟုတ်တဲ့အတွက်ပို့ပြီးမှ data security အရေးကြီးတဲ့ဆိုမှဒီမှာ guideline နဲ့၄ဆင့်လောက်တတ်မှတ်တာ။ဒါတော့ now သူနာလည်းပြီးသွားတော့ចောင်းသားဝန်ဆောင်မှုចောင်းသားဝန်ဆောင်မှုတော့ចောင်းသားကို support ပေးရမယ်ဆိုတော့ရေဘူးရ idea တော့ကျွန်တော်နိုင်ငံမှာရှိတယ်။ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတတိယရောက်ចောင်းသားကိုဝန်ဆောင်မှုမပေးနိုင်ဘူး support မပေးနိုင်ဘူးအဲ့တော့ support ပေးတယ်ဆိုတာဘာလဲအဲ့တော့ learning support ចောင်းသားတင်ယူနေတဲ့အခါမှာအခက်အခဲမရှိတင်ယူနိုင်အောင်
เนาะเสียตั๋วตลอดไล่ป่าไหนอ๋อเสียสมาริกาซัพพอร์ตไปแล้ว Administrative Support ก็เนาะเจ้าหน้าที่อาฐานะก็เนาะเจ้าวินวินเคสฤสมวยเคสฤอสองเคสฤเนี่ยเนาะตะชู่ Administration เคสฤมาเจ้าหนูเจ้าหน้าที่วนสอบมาไปได้อะเพียงเนาะเจ้าหนูเจ้าหน้า Campus แท้มาชื่อเนี่ยเซมาเจ้าหนูเจ้าหน้าเนี่ยลงชมมุเนาะปิสี Loss and Found เคสฤที่เนาะเราเรา Administrative Support ไปแล้วเนาะအဲ့တော့ now extra curricular activity တွေကိုကျောင်းသူကျောင်းသားနဲ့ပူးပေါင်းဆောင်ရတာ now ကျောင်းသားဥဆောင်တဲ့ now activity တွေကိုတက္ကသိုလ်ကပံ့ပိုးခွင့်ပြုပေးတာတွေရှိပါတယ်အဲ့တော့ဘယ်သူတွေက support ပေးရမလဲဆရာဆရာမတွေက support ပေးရမယ်ကျောင်းသားရဲ့ဌာနကဝန်ထမ်းတွေက support ပေးရမယ်တက္ကသိုလ်ဟိုဥဆောင်တဲ့ပုဂ္ဂိုလ်တွေက support ပေးရမယ် now အဲ့တော့ support ပေးတဲ့အခါမှာဘယ်လိုပေးရမှာလဲကျွန်တော်တို့ cultural ethics တွေရှိတယ်အဲဥမာအမည်ဆိုလို့ရှိရင်ကျောင်းသူကျောင်းသားကငွေတောင်းတာတွေเนาะကျောင်းသူကျောင်းသားကလက်ပေးလိုက်ယူလုပ်တာတွေမလျော်မကန်လုပ်တာတွေเนาะကျောင်းသူကျောင်းသားရှောက်လာတင်တဲ့အခါမှာမျော်လင့်ချက်ပေးတာတွေအဲဒီဟာမျိုးတွေကအဲ့တစ်နဲ့ဆိုင်တာတွေတော်တော်များများကကျွန်တော်တို့နိုင်ငံမှာတော်တော်လေးပြဿနာရှိနေကြတယ်เนาะเนาะလုပ်တဲ့အခါမှာလည်းထိထိရလုပ်နိုင်ဖို့အတွက်တတ်မှတ်ထားတဲ့စီကံတွေလိုအပ်နေတယ်เนาะကျောင်းသားတွေအတွက်ငွေချေးသုံးဆမှာဆိုရင်ဘယ်လိုသုံးဆမှာလဲနော်ကျောင်းသားတမကနဲ့နော်ကျွန်တော်တို့ထီထွေးဆက်ဆံတဲ့အခါမှာနော် charter statement ပါတိုင်းနော်ဆောင်ရွက်နိုင်ဖို့အတွက်အဲ charter မှာပါတယ်ရေးထားပါလေကျောင်းသူကျောင်းသားတမကနဲ့ဘယ်လိုဟိုထီထွေးဆက်ဆံပါလဲဆိုတဲ့အပိုင်းတွေအထိနော်ဒါတော်တော်လေးအရေးကြီးတဲ့အပိုင်းတွေဖြစ်တယ်ဒါကျွန်တော်တို့နိုင်ငံရဲ့အလွန်တရာမှအားနည်းနေတဲ့ကဏ္ဍတစ်ခုဖြစ်တယ်ဟုတ်နော်နံပါတ်၄ချက်ကပါနော်ဟုတ်တက္ကသိုလ်ရဲ့ဥဆောင်မှုတို့เนาะတက္ကသိုလ်ရဲ့ကောင်းမွန်သောအုပ်ချုပ်မှုစနစ်တို့ administration တို့ပါဒါကတော့ကျွန်တော်တို့ဟို principle 3.12 မှာပါပြီးသားတယ်မလို့ကျွန်တော်ပြန်ပြီးပြောပါဦးကျွန်တော်တို့အနေနဲ့နံပါတ်1အဲကောင်းမွန်ခံမှုရှိသောတက္ကသိုလ်ဖြစ်အောင်ဘာလုပ်ရမလဲเนาะကျွန်တော်ရေကူးရချင်လို့ပြောရမှာဆိုရင်တက္ကသိုလ်မှာเนาะဟိုတက္ကသိုလ်တစ်ခုလုံးနဲ့ဆိုင်တဲ့ရည်မှန်ချက်ကြီးရှိသလိုကဏ္ဍအသီးသီးမှာလည်းကိုယ်ကဏ္ဍရည်နဲ့ဆိုင်တဲ့ရည်မှန်ချက်တွေရှိရမယ်နော်အစီအစဉ်တွေရေးဆွဲထားမယ်မူဝါဒတွေရှိရမယ်လက်တွေ့လှုပ်ဆောင်တာတွေကိုစောင့်ကြည့်ရမယ်နော်ပူးပေါင်းပါဝင်ဆောင်ရွက်မှုတွေကိုစောင့်ကြည့်ရမယ်နော်ဘယ်သူတွေပါလဲဘယ်သူတွေလုံနိုင်တယ်မလုံနိုင်တယ်ပေါ့နော်နောက်ပြန်လည်သုံးသပ်တာတွေရှိရမယ်ဆိုတော့နော် accountability construction အောင်ဒါကျွန်တော်တို့တက္ကသိုလ်ရဲ့လက်ကင်ထားတဲ့နော်ဒါဟိုဒါ chart တစ်ခုပေါ့နော်ဒါ graph တစ်ခုပေါ့နော်ကျွန်တော်တို့ဒါနဲ့ပဲကျွန်တော်တို့ဒီတက္ကသိုလ်ကိုစီမံခံခွဲအုပ်ချုပ်နေတယ်အဲ့တော့ဒီလိုဟုတ်ကောမှာရည်ရွယ်ချက်ရည်မှန်ချက်တွေပျောက်နေသလားเนาะအစီအစဉ်တွေကင်းမဲ့သလားမူဝါဒတွေချိုးတက်နေသလားလှုပ်ဆောင်မှုကင်းမဲ့နေသလားဆိုတာတွေအများအားတုံ့တက်တယ်နောက်တစ်ချက်ကတော့ကျွန်တော်တို့ plan do check ပေါ့เนาะဘာလို့ပဲလို့လို့ဂျိုတင်စီစဉ်မှုရှိရမယ်လက်တွေလှုပ်ဆောင်တဲ့အခါမှာ monitoring ရှိရမယ်နောက်ပြန်လည်တုံ့တက်မယ်เนาะအရေးကြီးဆောင်ရမယ်ဆိုတာတွေဟာเนาะကျွန်တော်တို့တက္ကသိုလ်ရဲ့အရေးသွေးကိုပေါ်ဆောင်နိုင်တဲ့အရာတွေဖြစ်တယ်ဆိုတော့ပြောချက်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာကတော့နော်ပင်ချဖို့တည်ယူမှုသူတေသနာကဏ္ဍကိုဆောင်းပေးပြီးနော်ဘာတွေလုပ်နေတယ်လဲဘာတွေလုပ်တင်တယ်လဲဆိုတာတွေကိုနော်အဓိကဆွေးနွေးပြတာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ပို့ချတဲ့သင်ခန်းစာကတော့ဒီလောက်ပါပဲနော်ဒီပေါ်မှာအခြေခံပြီးကျွန်တော်တို့ကမိကွန်းလေးတွေကိုနော်မိကွန်းတွေကိုဟိုကျွန်တော်တို့ဖြည့်ရမယ့်အပိုင်းလေးတွေကျွန်တော်စီစဉ်ပေးมาဖြစ်ပါတယ်နောက်တစ်ချက်ကတော့เนาะ forum မှာလည်းပဲเนาะဆွေးနွေးနိုင်ဖို့ခေါင်းစဉ်တစ်ခုကိုကျွန်တော်စီစဉ်ဆောင်ရွက်ထားပါတယ် forum မှာလည်းပဲဆက်ပြီးဆွေးနွေးကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်